ချွေးပြီးချစ်စရာကောင်းနေတဲ့တာဝူလေးကိုအခက်အခဲမရှိအောင်မြင်စွာမွေးဖွားနိုင်ခဲ့ပြီဖြစ်တဲ့တရုတ်ဆောင်ခေဆက်သွင်း မင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်မင်းသမီးကျော်လေးခေဆက်သွင်းကတော့ဟက်ပီဘီချ်အရေးနှင်းစီအစရှိတဲ့ဇလန်တွေတွေနဲ့အောင်မြင်မှုရရှိခဲ့ပြီးတနင်္ဂနွေနေ့ပရိသတ်တွေရဲ့ချခင်အားပေးမှုကိုရရှိပိုင်ဆိုင်နိုင်ခဲ့သူဖြစ်ပါတယ်ခေဆက်သွင်းဟာပြီးခဲ့တဲ့2023ခုနှစ်မှာအင်အားကြားခဲ့ပြီးရှင်သွေးလေးရရှိခဲ့တာမို့အနုပညာလုပ်တွေနဲ့အလံဝေးနေတာအချိန်ကာလတစ်ခုရှိနေပြီပဲဖြစ်ပါတယ
ဟောင်းသူမရဲ့သားဦးလေးကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပြီပဲဖြစ်ပါတယ်။ခေဆက်သွင်ရဲ့သားလေးကလည်းဖြူဖြူပွေးပွေးလေးနဲ့ချစ်စရာကောင်းပြီးကျန်းမာတဲ့အပြင်ခေဆက်သွင်ကလည်းကျန်းကျန်းမာမာရှိနေတယ်လို့သိရပါတယ်။တရုတ်ဆောင်ခေဆက်သွင်းကတော့အိမ်အောင်ကြခလေးမွေးပြီးသွားပေမဲ့လည်းအနုပညာလုပ်တွေကိုပြန်လည်လုပ်ကိုင်အောင်မမို့ပရိသတ်ကြီးကခေဆက်သွင်းကိုအချိန်မလျော့ဘဲအရင်တိုင်းချစ်ခင်အားပေးကြပါဦးနော်ချင်းတစ်ထက်ထဲကြသွားခဲ့တဲ့ချစ်သူလေးကိုလက်ထပ်ခွင့်တောင်းခံခဲ့တဲ့တရုတ်ဆောင်ဆိုင်းလွန်မင်္ဂလာပါပရိသတ်ကြီးရေတစ်ချိန်ကစူထက်မြတ်ဆိုတဲ့နာမည်နဲ့အနုပညာလုပ်တွေကိုတစ်ချိန်တိုးလုပ်ကိုင်ခဲ့တဲ့တရုတ်ဆောင်ရဲ့အဆိုတော်ဆိုင်းလွန်ကတော့အခုဆိုရင်အနုပညာလုပ်တွေထဲသူရဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေကိုသာဦးစီးလုပ်ကိုင်လျက်ရှိတာပဲဖြစ်ပါတယ်တရုတ်ဆောင်ဆိုင်းလွန်ဟာတမီးလေးစင်လုံးမလီထက်ကိုပြည့်စုံဆောင်ရှောက်ရင်းတကူတဲ့ဘဝနဲ့အချင်းကြာကြီးဖြတ်တန်းခဲ့တာဖြစ်ပြီးတင်ချတဲ့အခြေရေးတစ်ခုကိုပိုင်ဆိုင်တော့မှပရိသတ်တွေကိုချပြလာခဲ့တာလည်းဖြစ်ပါတယ်။ဆိုင်းလွန်ရဲ့ချစ်သူကတော့အနုပညာအတိုင်းဝိုင်းတွေကပဲဖြစ်ပြီးဇမင်းသမီးတင်စာရဲဝင်းဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ဆိုင်းလွန်ရဲ့ချစ်သူတင်စာရဲဝင်းကသူ့ထက်အသက်အများကြီးငယ်တဲ့သူဖြစ်တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့မတ်လ18ရက်နေ့မှာတော့တရုတ်ဆောင်ဆိုင်းလွန်ကသူ့ရဲ့ချစ်သူတင်စာရဲဝင်းကိုလက်ထပ်ခွင့်တောင်းခံခဲ့ရာတင်စာရဲဝင်းကလည်းဆိုင်းလွန်ရဲ့တောင်းဆိုမှုကိုလက်ခံခဲ့တယ်လို့သိရပါဗျ။တရုတ်ဆောင်ဆိုင်းလွန်ဟာအကယ်ဒမီတက်ထမုံနဲ့လမ်းခွဲပြတ်ဆဲပြီးနောက်ပိုင်းမှာတော့တကူတဲ့ဘဝနဲ့သာဖြတ်တန်းခဲ့ပြီးတမီးလေးစလုံးမရီထက်ကိုလည်းတယောက်တည်းပြုစုပြောထောင်လာခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့တမီးလေးစလုံးကလည်းအရွယ်တစ်ခုကိုရောက်ရှိလာပြီးရာရာကိုနားလည်ပေးနိုင်တဲ့အရွယ်ကိုရောက်မှသူ့အတွက်အချစ်သစ်ကိုရှာဖွေတွေ့ရှိခဲ့ပြီးလက်ထပ်ဖို့စဉ်းစားခဲ့တာဖြစ်တယ်လို့လည်းတရုတ်ဆောင်ဆိုင်းလွန်ကရှင်းပြပြောကြားထားခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ချစ်သူလေးတင်စာရဲဝင်းစီကလက်ထပ်ခွင့်ကိုလည်းတောင်းခံပြီးပြီးမို့မကြာခင်မှာခန်းသားကြီးကျယ်ဆုံးသောမင်္ဂလာအိတ်ခန့်ပွဲကြီးကိုကျင်းပတော့မှာဖြစ်တာကြောင့်ပရိသတ်ကြီးအနေနဲ့လည်းဆိုင်းလွန်တို့ချစ်သူနှစ်ဦးအတွက်ဝမ်းသာကုန်ပြုစကားလေးပြောကြားပေးခဲ့ပါအောင်ရှင်။စနီဟောင်းဖြစ်သူထထမိုးဦးနဲ့လက်ရှိတွင်နေတဲ့ချစ်သူလေးတင်စာရဲဝင်းတို့ကိုမိတ်ဆက်ပေးဖို့စီစဉ်နေတဲ့ဆိုတဲ့တရုတ်ဆောင်ဆိုင်းလွန်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ဆိုင်းလွန်ကိုတော့အားလုံးပဲသိကြမယ်လို့ထင်ပါတယ်လူပညာလောကတွေကိုအစိုးရတယောက်အနေနဲ့ဝင်ရောက်လာခဲ့တာဖြစ်ပြီးနာမည်ကျော်တရုတ်ဆောင်မင်းသမီးထထမိုးဦးနဲ့ဖူးဆောင်ဆောင်ခဲ့ကောင်တမီးလေးစလုံးလေးထက်ကိုမွေးဖွားပြီးတဲ့နောက်မှာတော့ထထမိုးဦးနဲ့လမ်းခွဲပြတ်ဆဲခဲ့ပြီးအခုဆိုရင်တော့နှူးပညာလုပ်တွေကိုဆွလုပ်ခဲ့ကောင်စီးပွားရေးလုပ်ငန်းတွေကိုပဲစောင့်ချလုပ်ကိုင်လာခဲ့တာလည်းဖြစ်ပါတယ်တရုတ်ဆောင်တဲ့အဆိုတော်ဆိုင်းလွန်ဟာတမီးလေးစလုံးလေးထက်အသက်၃နှစ်အရွယ်ရောက်တဲ့အချိန်ထိဖခင်တယောက်အနေနဲ့ရောမိခင်တယောက်အနေနဲ့ပါအဖက်ဖက်ကပြေဆုံးအောင်ပြုစုစောင့်ရှောက်ပေးခဲ့တာဖြစ်ပြီးစိတ်ပိုင်းဆိုင်ရာအရာရောရုပ်ပိုင်းဆိုင်ရာအရာပါပြေဆုံးတဲ့တမီးလေးတယောက်ဖြစ်အောင်ပြုစုပြုထောင်ပေးခဲ့တာလည်းဖြစ်ပါတယ်အခုဆိုရင်တော့တမီးလေးလည်းအရွယ်တစ်ခုကိုရောက်ရှိလာခဲ့ပြီဖြစ်ပြီးသူ့အနေနဲ့လည်းနောက်ထပ်အိမ်အောင်ပြုဖို့အတွက်အရွယ်ကောင်းအချိန်သာရှိနေသေးတဲ့ဆိုင်းလွန်ဟောင်းချစ်သူလေးဖြစ်တဲ့တင်စာရဲဝင်းနဲ့တွေ့ရှိပြီးတဲ့နောက်အချစ်စစ်ကိုတွေ့ရှိသွားခဲ့တာဖြစ်တယ်လို့လည်းဆိုလာခဲ့ပါတယ်။တရုတ်ဆောင်ဆိုင်းလွန်ကသူ့အနေနဲ့မကြခင်တင်စာရဲဝင်းကိုလက်ထပ်ထော်မှဖြစ်ပြီးတင်စာရဲဝင်းနဲ့တမီးလေးစင်လုံးဝရီထက်တို့ကလည်းကောင်းမွန်တဲ့ဆက်ဆံရေးရှိနေခဲ့တာကြောင့်အရာအလုံးချုံးမွေ့နေခဲ့တာလည်းဖြစ်ပါတယ်။အခုတခါမှဆိုရင်လေတရုတ်ဆောင်ဆိုင်းလွန်ကဇနီးဟောင်းဖြစ်တဲ့တရုတ်ဆောင်တထမိုးဦးနဲ့တင်စာရဲဝင်းကိုမိတ်ဆက်ပေးဖို့စီစဉ်နေတဲ့ဆိုတဲ့အကြောင်းပြောလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်တထမိုးဦးနဲ့ဆိုင်းလွန်တို့ဟာကွာရှင်ပြီးစအချိန်ကာလကစပြီးတမီးလေးအသက်၃နှစ်အရွယ်ရောက်တဲ့အချိန်ထိအဆင်မပြေမှုတွေရှိခဲ့ပေမဲ့အခုနောက်ပိုင်းမှာတော့ဆက်ဆံရေးတွေပြန်လည်အဆင်ပြေလာခဲ့ကတရုတ်ဆောင်တထမိုးဦးကလည်းတမီးလေးစင်လုံးကိုပြန်လည်လက်ခံလာခဲ့သလိုခင်မုံဟောင်းဖြစ်သူဆိုင်းလွန်နဲ့လည်းအဆင်ပြေတဲ့ဆက်ဆံရေးရှိလာခဲ့တာပဲဖြစ်ပါတယ်
စလုံးလေးထက်လေးကလည်းမိမိထက်ထက်မိုးဦးနဲ့မိမိအသည့်ဖြစ်လာမယ့်တင်စာရဲဝင်းတို့ကိုအပြစ်မှာတွေးဆောင်ဖို့အတွက်ဆန္ဒရှိနေကြတာဖြစ်ပြီးတရုတ်ဆောင်ဆိုင်လွန်ကလည်း2024ကပျော်စရာနှစ်တင်လေးပါဆိုပြီးတရုတ်ဆောင်ထက်ထက်မိုးဦးနဲ့တင်စာရဲဝင်းတို့နဲ့ရော Facebook က comment မှာအပြန်အလှန်ပြောဆိုထားကြတဲ့စာသားလေးတွေနဲ့တကွပျော်ရွှင်စွာနဲ့ပြောကြားလာခဲ့တာပဲဖြစ်ပါတယ်တင်စာရေးဝင်ကလည်းတရုတ်ဆောင်တထမိုးဦးနဲ့ဖြစ်နိုင်မယ်ဆိုရင်ဆုံချင်ပါတယ်မယေလိမ္မာတိတက်လွန်းနဲ့စစ်လုံးလေးရဲ့မိမိအနေနဲ့ဆုံချင်ပါတယ်ပို့သားတဲ့မြေတားတွေနဲ့လည်းတက်ရှိချမ်းမာပါစေနော်ဆိုပြီးပြောကြားလာခဲ့တာဖြစ်ပြီးတရုတ်ဆောင်ဆိုင်လွန်းကလည်းစစ်လုံးကြီးထဲနဲ့တင်စာရေးဝင်တို့နှစ်ယောက်ကတထမိုးဦးနဲ့ပြန်လည်အဆင်ပြေနေကြတာကြောင့်တမင်းနဲ့တဲတဲဟုတ်နေရောပြောစရာလေးပါမိမိရဲ့ post အောက်မှာဆိုပြီးတထမိုးဦးနဲ့လည်းပြန်လည်ပြောကြားထားတာပဲဖြစ်ပါတယ်တရုတ်ဆောင်တထမိုးကလည်းဘန်ကောက်မှာကြာအောင်မှာမို့ပြန်ရောက်တဲ့အခါတွေ့ကြပါမယ်။အားလုံးပဲဆင်ပြေကြပါစေ။အေးချမ်းကြပါစေကွယ်။တမိကပြောနေတာမမကမိမိကိုအရန်ချစ်တာတဲ့ကျေးဇူးပါနော်ဆိုပြီးပြောဆိုထားတာလည်းဖြစ်ပါတယ်။တရုတ်ဆောင်ဆိုင်လန်ကလည်းမတ်ထက်ကိုဒီမှာတဲတဲရီတဲတဲကိုပြောနေတာမတ်ထက်ကမန်းရှင်းမခေါ်တတ်လို့ဆိုပြီးတထမိုးနဲ့တင်စာရဲဝင်းအဆင်ပြေစေဖို့အတွက်လည်းဈားထဲကနေပေါင်ကူတရားလုပ်ပေးခဲ့တာဖြစ်ပါတယ်။တရုတ်ဆောင်တထမိုးဦးကတော့သူ့အနေနဲ့ယခုနှစ်ပိုင်းအတွင်းမှာကျမ်းမာရေးလဲတစ်ခုပြီးတစ်ခုချွေရင်းလာခဲ့တာကြောင့်မိသားစုအရင်းချတွေဖြစ်တဲ့တရုတ်ဆောင်စလုံးမလေးထက်ကိုတော့သူမကျမ်းမာစွာရှိနေတဲ့ကာလအတွင်းအစစရရပြည့်စုံအောင်လုပ်ပေးခြင်းနဲ့လို့ပြောလာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်တထမိုးဦးလည်းနေကောင်းကျန်းမာပြီးတမီးလေးစလုံးနဲ့လည်းပြန်လဲအဆင်ပြေပါစေ။ဆိုင်းလန်တို့မိသားစုလေးလည်းပျော်ရွှင်စရာမိသားစုအသည့်လေးကိုထပ်မံဖော်ဆောင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။ဆမင်းသမီးလေးတင်စားရဲဝင်းနဲ့ချစ်သူတွေဖြစ်နေပြီဖြစ်ကြောင်းတီလင်းချပြလာခဲ့တဲ့တရုတ်ဆောင်ဆိုင်းလွန်မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်တယောက်လည်းဖြစ်တယ်လို့ဆိုတော့တယောက်လည်းဖြစ်တဲ့ဆိုင်းလွန်ကတော့အနုပညာလောကမှာပရိသတ်တွေနဲ့ရင်းနှီးပြီးသားသူတယောက်ဖြစ်ပါတယ်ဆိုင်းလွန်ဟာပထမချိန်အိမ်တော်ကြီးမှာကံမကောင်းခဲ့ပေမဲ့သူ့ရဲ့တူတဲ့တော်သမီးလေးစလုံးဝီထက်ကိုသူကိုယ်တိုင်ပဲပြည့်စုံဆောင်ရှောက်ရင်းဖခင်တာဝန်ရောမိခင်တာဝန်မှမကြံအောင်ပြိုးထောင်နေတာလည်းဖြစ်ပါတယ်သမီးလေးအတွက်ကိုလည်းအကောင်းဆုံးဖြည့်ဆည်းပေးနေသလိုကိုယ်တိုင်လည်းအချစ်တဲ့ပျော်ရွှင်နေပြီဖြစ်တဲ့ဆိုင်လွန်ကဒီတစ်ခါမှာတော့သူ့ရဲ့ချစ်ရည်ကိုပရိသတ်တွေကိုချပြလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ဆိုင်လွန်ကသူ့ရဲ့ချစ်သူနဲ့ဗီဒီယိုကောပြောနေတဲ့ဓာတ်ပုံလေးတွေကိုချပြကောင်းသူ့ရဲ့ချစ်ရည်ကိုလည်း Facebook ကနေတဆင်အတီလင်းကြီးညာခဲ့တာပဲဖြစ်ပါတယ်။ဆိုင်လွန်ရဲ့ချစ်သူကတော့ဇက်သမင်မျိုးရိုးကဆင်းသက်လာသူဖြစ်ပြီးကိုယ်တိုင်လည်းဇက်မင်းသမီးလေးဖြစ်တဲ့တင်စာရဲဝင်းပဲဖြစ်ပါတယ်။တရုတ်ဆောင်ဆိုင်လွန်ဟာပထမအိမ်တော်ဖြစ်တဲ့တထမိုးဦးနဲ့လမ်းခွဲပြတ်ဆဲပြီးနောက်ပိုင်းမှာနောက်ထပ်အချစ်တစ်ကိုရှာဖွေခြင်းမရှိဘဲသမီးလေးတစ်ယောက်တည်းပေါ်မှာသာအချစ်တွေပုံထားခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းပုထုဇဉ်လူသားတစ်ယောက်ပြီးတကယ်တမ်းချစ်စစ်ချစ်မှန်နဲ့တွေ့ရှိလာတဲ့အချိန်မှာတော့သူ့ရဲ့အိမ်တော်ကြီးကိုအကောင်းဆုံးတည်ဆောက်ဖို့အတွက်တရုတ်ဆောင်ဆိုင်လွန်ကတော့ကြိုးစားလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ဆိုင်လွန်အနေနဲ့တမီးလေးတည်းရဲ့တက်ရွယ်ရောက်တဲ့အချိန်ထိတယောက်တည်းပြုစုခဲ့တာဖြစ်တယ်လို့အခုချိန်မှသာချစ်သူထားတာဆိုပေမဲ့လည်းတမီးလေးရဲ့ခွင့်ပြုချက်ကိုလည်းရယူထားတယ်လို့ဆိုလာခဲ့ပါတယ်။တမီးလေးစလုံးလေးထက်ကလည်းဖေဖေဆိုင်လွန်စိတ်ချမ်းသာဖို့အတွက်အရာရာခွင့်လွှတ်ပေးမှဖြစ်တယ်လို့လည်းသိရှိရပါတယ်။တရုတ်ဆောင်ဆိုင်လွန်နဲ့တင်စာရဲဝင်းတို့ချစ်သူနှစ်ယောက်ထာဝရပျော်ရွှင်စွာပေါင်းဖက်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။ပရိသတ်ကြီးအနေနဲ့လည်းတရုတ်ဆောင်ဆိုင်လွန်းနဲ့စစ်သူတင်စာရဲဝင်းတို့နှစ်ယောက်ကိုစုမုံကောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်။